Después estaba ya. ¿Qué más? ¿Juan la va? ¿Más Juan la va ya? ¿Son de Gonzo la hoba de no? ¿Son de Gonzo la no? ¿Qué más se va ya va ya? ¿Más la va más? ¿Más la va más? ¿Más la va más? ¿Qué es eso? No, ni María tiene ni ni guay, ma tu la ba. Tu la ba. ¿Qué pasa tu la ba? ¿Sabe chain la triba? ¿Maga triba? ¿Maga la triba? ¡Ah! ¿Tú no me dices? ¿Matriba? ¿Dónde lo mami así de gana? ¿Matriba? ¿Qué va a cortar con su? ¿Qué? ¿Dónde lo mata? ¿Matriba? ¿Matriba? ¿Qué es eso?
ပဲအမတ်တူဖိုးအော့ဖြစ်သွားပြီနော်ဖိုးအော့မတူဘောကဲနော်တသားကြီးကတော့ level ရှိပါရဲ့ဗျာနော်အမတ်တူဖိုးအော့ပါကျောင်းလိုက်ပြိုင်ပွဲပါပါလေဗျာနော်ဒီနေ့တိုင်းဝန်တိုင်းလူကပြိုင်ပွဲမရှိဘူးဗျာဒီနေ့နားရပါဗျာနော်ကိုမင်းကဒုတိယပွဲရောပထမပွဲကိုမင်းတို့မနိုင်သွားရောနော်ကဲမတက်ပြန်တော့တဲဝဲရှိတယ်ဗျာနော်ဂုံအုံးကြီးတဲဝဲရှိပါရဲ့ဗျာနော်ဖဲ့မနက်မနက်25ရက်မှာဟုတ်တယ်နဗျာတော့လိမ့်မလေးကောင်းစရာကုလကုန်ဗျာနော်ဂုံအုံးလေးဥပကတော့ကုဘောစီနသလင်းပယ်လေးမရီဖိုးတော့မင်းတို့နော်ပါတော့ငါးပေရှင်းနေဗျာနော်ပယ်ဝဲရှိပါရဲ့ဗျာနဗျာနပွဲစော်မှာပါကဲအမတော့ဖိုက်ဖိုးဖြစ်သွားပြီဗျာနော်မန်လေးလူပါမတ်ပါဝိုက်ဗျာမတ်ဖိုက်ဖိုးပါဖိုက်ဖိုးပါနေရတဲဝဲပေါင်းမယ်ဗျာနော်ဘုံလေးတဲဝဲမဖိုးဖိုက်ပါဖိုးဖိုက်ကဲတော်တဲ့စားပြရတော့ပိုက်မကျော်ဗျာနော်အမကတော့ဖိုက်ဖိုးပါဖိုက်ဖိုးပါเออยกมาแล้วเนี่ยเราจะมาแล้วไอ้ก้อมไอ้ไปบ่อ่ะไปได้ฮะบ่ก็5ป่ะ5ไฟบ่แกมาแล้ว5ป่ะเนาะ5 4บ่มาก็พูไฟบาพูไฟบามาพูไฟบาคุณละกูมาเนาะกูละไหนมาเยอะมาดูไฟออผิดตัวอีกเนาะมาดูไฟออบ่มาดูไฟออบ่ไฟออเบยสิแล้วกว่ามาดูไฟออบ่ไปเนาะเจ้าเสียเล่มกูละกูมาเนาะกองอุ้งลีบ่มะเนี่ยเตยไว้2ป้วยบ่เนี่ยกูว่าก็บอสีเยกูบอสีเยจอมเมนตูเยนัตเล่เปเล่เยเปียเนาะเกอมารอเซฟ5ขึ้นตัวไปเปียเนาะเซฟ5บ่มากะเซฟ5บ่ยาอยู่บ่เกอมาเล่โทจิยาเวซัวเลยเปียเนาะมากะ5ซิบ่အဲ့လိုပြောလို့မရပါဘူး။ဒါပေမဲ့ကျောင်းစီရလူကစာပစ်တာလေ။စအော့မတ်တူဖြစ်သွားတယ်နော်။ဆိုတော့ကျောင်းစီရလူကစာပစ်တာလေ။စအော့ကျတော့ဟိုဘက်ကနည်းနည်းတာ။ဘုံဒီမှာကျတော့စာပစ်ကတိကျတယ်ကွာ။စာပစ်ကောင်းရင်ဘယ်သေးလဲတစ်ခါရ။ကဲအမတ်တူစစ်အော့ပါ။7စ်။ဟော7စစ်ပါ။7စစ်ပေါ့။ကဲအမတ်တော့7စစ်ပြန်နော်။တော်သေးလို့မတ်တက်သွားပြီ။ကဲအမကော6 7ပါ6 7ပေါ့ဟုတ်ပါပြီနော်လက်ကတော့ကျော်မင်းသူကတာပါပြီနော်ကျော်မင်းသူကတော့ကျွန်တော်တက်ငေးပါပြီနော်ဘယ်ကလုံးမလို့ຢာကြီးဖြစ်ရောဘယ်လိုပြင်းနေရနော်ပြန်တော့တသားကြီးကဖနှက်ချွနေကြပြန်နော်တိုင်းရောက်ခေါ်လိုက်ပါဖနှက်ချွပါလေဖနှက်မချွနေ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 
မကောက်60ပဲမှာကြာခြေလုံးကြီးကပြန်ထိကြည့်ရောအာလီဝါဟေးမမ7 7ပါ7 7ပါကဲပိုက်တူးွားရဗျာနော်မကောက်7 7ပါအာလီဝါဟေးไปไกลเฮ้ยเว้ยแล้วเว้ยลัวเสร็จมาแล้วก็อ่ะมะกอ7 10บา7 10บาเฮ้ยคุณนี่ไหนวะเนี่ยมะกวยมา6 7มาเออมาดู7 all ไปเนาะ7 all มาดูผิดตัวไปเนาะ7 all เหรอมาดู7 all ป่ะ7 all เว้ยมาดู7 all ป่ะน้องเนี่ยโหดิจับหมูเลยป่ะเนาะだใบเสียยินเนี่ยก็ก็ได้เนี่ยแหละลั่นถั่วน่ะตายีจักเจเออมาดู7 all ไปเนาะมีไปมั้ยเลยแก้ตัวเลยป่ะเนาะ7 all มาดูยาลีวาเดโอเคมาดู7 over เลยเปียเนาะ7 over มาดู7 over เดไปอ่ะกองได้ดีอ่ะเราเนาะเราหนีๆดีอ่ะเปีย7 over มาดู7 over ชุบเลยကောင်းနော်ဒီမှာလည်းတင်တာကွက်တီတွေကြီး7 off ပါပဲဒီကကျော်အကြိုက်တွေပဲတင်တာမတူ7 off ပါဒီမှာတူ7 off ပါเนาะอย่าย่อไต่ดาเปียนะเปซี้ได้เปียมา7 over อืมโคตรดีเปีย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 เเดี๋ยวมาတော့87มาโอ้โหนี่ป่วยอ่ะเล่ยื้อสินนี่แหละเนาะกูโบซี้รู้แล้วทีเนี่ยเปล่าหอบมาเลยกูโบซี้เนี่ยกูนัดตะลิ้นเป๋เลยจอเม้นตุยเลยอ่ะพี่เปียมี่เดี๋ยวเนาะตอนนี้ก็มี่ทาเลยเนาะพี่เปียมี่เต้ยก็มี่เอาไต่อยู่แล้วเนาะไต่เด้มี่ไงโอ้โหแกมาတော့97ผิดตัวอยู่เนาะ97ผิดตัวอยู่เนาะไอ้เซเว่นหมอไปก่อนมาก่อนไนท์เซเว่นมาตีซ้อมดูว่าจောက်ขึ้นมาดิยาพี่ยาอยู่ว่าเดี๋ยวมีมาดิเนี่ยดีอ่ะนี่น่ะลาได้ไลน์เดียวเดี๋ยวเว้ยมาก่อน7 9มาปู่ย่าลูกก็ขอได้มา7 9มาป้าหาไม่เชื่อป้าออกมาเนาะยิ้มได้กันแล้วมาดิกาเรพี่โอ้เบ้ขึ้นไปเลยเนาะมาก่อน9 7มา9 7มาย่าอยู่ว่าเฮ้ยใส่เย่ก้องมาเนาะ7 9มาเกออ้ามาลงเลยเปียแกตะบี้เนาะมันเลียแล้วลิตินาเลยตะบี้มันลายเปียโบ้ไปพี่ลงบอสซี่เนี่ยบดูเล่นแล้วเปียมะเนี่ยบอสซี่เยบอสซี่เยนัดเล่นเปเลยเยจอมินตุจอมินตุเยเปียเนาะกองนี้
ကျောင်းဆရာရဲ့ဒိမ့်မလေးရဲ့သူတို့ကုလားကုံရေပေါ့နော်ကုလားကုံကုလားကုံနဲ့တင်မမနာမည်ဆိုတော့ကျွန်တော်နာမည်ပြောင်းပြမယ်ပဲနော်ကုလားနိုင်ပေါ့အခုတော့ကုံနေသေးပါပဲမအိတ်နေပဲနော်ငုတ်တို့တိုက်တယ်မိခဲ့ပြီကဲအမတော့7 9ပါလေဗျာနော်လက်ရှိဝင်နေဖမ်းလို့ဆိုတော့သူလည်းမသိဘူးလို့ကွာ7 9ပါမ97မှာ97မှာယာယူပါဟေးလာပေါင်းပါလေကွာအလုံးอ่ะမ79မှာယာယူပါဟေးမကော97ပါလေဗျ97ပါအလောက်ကနေကျောင်းထဲကိုမြမယ်သူတို့မခက်တော့ဗျအဲ့တော့ဝေးရမိပြန်ပြီအိုးဘေးထွက်သွားပြီမကော79ပါလေဗျနော်79ဘယ်ရှင်တော့လက်ညီလေးဆိုအဲကိုပွဲကဟာစနစ်နောက်ပိုင်းတော့ပဲဆုံးမယ်နော်တဲဝဲတွေကတော့လုံးလုံးစနစ်နောက်ပိုင်းကနေဝင်းရင်ဆော့ကြတယ်အဲ့ဒါကဘုံလဲအဲ့ကျင်လာတယ်ပြန်ပြန်ပြီတိုက်ပြီမိပြန်โอเคမှတ်တက်ပါပြန်เนาะမကတော့89ဖြစ်သွားပြီပြန်เนาะ89ပါ89ပါငလာပါเนาะမကတော့89ပါအားပေးတဲ့ဝမ်းသာခြင်းညီမများအားပေးပြီပါဗျတိုက်ပြီအေးကြော노노ဆိုစက်ခတ်မကတော့98ပါไปไปเข้ามาแล้ว9 8อย่าอยู่มา1 2 3ว้าเดี๋ยวๆครับมาก็89มา89ကောင်းပါကွာကောင်းနေကြီးဟမ်ကောင်းပါကဲမတ်တူ9 off ဖြစ်သွားပြီဗျာနော် 9 off မတ်တူဖြစ်သွားပြီမတ်တူ9 off ပါဟာဟိုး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 ကိုရအောင်ပါ။ဒီမွေးလာဘလို့ဒါပထမပေါ်ပါလားနော်ကိုကြီး။အာမနောက်ပါမလား။ချစ်ချင်းမြူတောင်ကြပြင်လာပါ။ကဲအမတ်တို့နိုင်အော်ပါလေဗျာနော်။နိုင်အော်ပါ။အပိုင်ရန်ကုန်မှာမရှိဘူးမရှိဘူး။ဘယ်ဘယ်ရောက်လို့ရောက်မှာကိုမသိရ။ပြန်ပြန်ပြီးအမိုးချီကြောင်းလည်းကနော်ကဲမတ်တူ9 off ပါ9 off ပါတိုင်းနေလေလမ်းရရာယူပါတိုင်းရှိပြန်ပြန်ပါဟောပြီပြန်ပြန်ပြီကဲမတ်တန်း9ဖြစ်သွားပြီဗျာနော်9 9 off 9 off ရာယူပါဟုတ်ပါတယ်ဟုတ်ပါတယ်ဘယ်လိုလဲစစ်ကိုစားမှာပြည့်ရဲ့ပြီးပြန်ပြီဟိုပြီးပြန်ပြီမလေးကျောင်းတိုင်းတိုက်လို့နော်ဘယ်လိုတိုက်မှမသိဘူးအမေအောင်ရှင်ဝင်ဟာအောင်ဆရာကြီးအမေပြန်ပြီเดเวน9ဖြစ်သွားပြီเนาะ11 9ဖြစ်သွားပြီเนาะဆက်ကမန်းလေးလေးပဲဗျာတကယ်ကိုကြည့်လို့ကောင်းနေပါတယ်ဆက်မလုံးပါလေဆိုချက်ဦးရေဆက်မလုံးပါဘူးချက်ဦးကြီးကွဲလားဟဲ့ဟဲ့လူငုံလူငုံကျောင်းလိုက်လို့ကြာဒီအမှုတွေမရောက်ဒီအမှုတွေမရောက်ဘာဆက်တော့ပါ့မလဲတဲ့ငါ့ချက်မိုင်းနော်ငါစီဝင်လာပါ 1K เนาะယူအပေးတဲ့ဝန်သားညီကိုများစေတုကျင်ပါလေเนาะအตายတိုက်ကားရတယ်ဗောနော်ကဲမတို့9 11မှာဒူးလေးရောမတို့ရကျွန်တော်မသိဘူးဗောနော်ရောက်လာလေးနဲ့
ဘူးဘယ်နည်းနဲ့ကောင်းသွားတာ။ဘယ်လိုမလဲမသိဘူးမရှိဘူး။ဒီကြောင်တော့လည်းမရှိဘူး။အော်ခေါင်းပါတော့ရေကျော်ခေါင်းပါရဲ့ဗျာနော်ရေကျော်ခေါင်းထဲနေမှာတော့ခေါင်းထဲညီပါဗျာနော်အော်လည်းပိုက်နေညီပါနေမှာတော့တန်းလေးပဲဖြစ်သွားပြီဗျာတန်းလေးပဲမို့ဟုတ်တယ်ဟုတ်တယ်ဟုတ်ပါရာယူပါဟေးဘုကဘာနေမှာโอ้ no no ကင်မရာ11တက်မှာတော့ထားတယ်အာယူပါဟေးဟေးတော်ရည်ရဲ့ဆက်ကတော့တော့ပေါ့ပါနော်ပြန်မာတော့တွဲတမ်းဖြစ်သွားပြီနော်တွဲကျမ်းမောမင်္ဂလာပါကုမမီတတိုင်းကောင်းပါတယ်တန်းတွဲပါကျမ်းတွဲအမေရမေတိုက်ပဲလူခေါ်နေတာအိုးတိုင်းနဲ့ကြောင်းနေတဲ့ငါလည်းဘူးလွယ်တဲ့နေရာမှာတော့အမေရမေကတော့ပြေးပြေးဟိုးစားပြေးတော့မယ်ဆလုံးကိုတိုက်ပြီးတော့ကိုတောင်းလို့နဲ့ရှားရောက်ရောက်သွားတယ်ပြေလက်တော့ကပြင်တာအဲ့လိုပြောနေတယ်ကိုလည်းနေတယ်တွေ့တက်ဖြစ်သွားပြီနော်ကဲမာတော့တွေ့တက်မှာဟောဟောဟောအိုင်လာရာယူပါနတ်ချာဝင်းကွာဒီနိုင်မန်နေအဲ့ရမဲတောင်းလို့နော်ဘာလဲဘာလဲဒီရခေရတောင်းပါတယ်တသားကြီးပါချင်းတက်ကြရတော့တွဲပါပြီနော်နားနေဘူးရနေရနေရတသားကြီးနဲ့ကြောက်လိုက်နားလေတက်တောင်းတော့တသားကြီးနဲ့ကြောက်လိုက်နားနေဘူးလွဲတော့လမ်းခွဲမှာပဲနော်ဘလို့နားနေဘူးလွဲနေဘောလုံးမလို့အဲ့ကျွန်တော်ပြောလိုက်ပါရောနော်မပါလားလို့ပါနားလေးဘူးလွယ်တော့လမ်းခွဲပါမယ်မှန်ပါတယ်ကျွန်တော်တို့လည်းရည်သားဦးတွေခဏခဏလွယ်နေရတာကျွန်တော်ချွေးမတွေယူနေရလို့အမေတို့အားနာတယ်ဟေးတို့ကျန်းစမ်းကြပါနားလေးဘူးလွယ်တော့လမ်းခွဲရတာလေဟာဟောင်းပါတယ်ဘာသာတွဲကျမ်းပါပြန်နော်တွဲကျမ်းပါဗျာနော်သူကတိုက်ရခြင်းဟောတွဲကျမ်းရာဇောဒီရဟန်ရဘာလို့ကုတင်ကိုကမီးရမီးမစ်အော်မကောတန်းတွဲပါကျန်းတွဲပါနော်ခေါင်းနေရာတော့ဝမ်းမရှိနေမီးတွဲအကြိုက်မယ်နော်ဂေကိုပြင်းနေအားပါတိကျလုံးနေဗျဒီနားတယ်အတိတ်ဦးလေးရောက်သွားလို့တွဲတန်းဖြစ်သွားပြီဗျာနော်မကတွဲတန်းဖြစ်သွားပြီဗျာနော်ဩမကတွဲတန်းတွဲပါကဲဒီဘွဲရတင်းဘွဲဖြစ်သွားတယ်ဗျာနော်တွဲပါဟမ်ဟေ့ခင်ဗျာလာကြင်ခါနေတာဟုတ်ပြီလားဟုတ်ပါခင်ဗျာလာချင်တော့ဟောတင်းအာတော့ဘယ်လိုလဲဒီကတည်းကကျွဲတက်မောင်းရှင်းနေမယ်ဆိုတော့ဘယ်လိုကြက်ပြန်နေကြတယ်ဟေ့ဥဒါရဆက်ပြီးတော့ပါရနော်အာကဲမအောင်တန်းတွဲပါရဲ့ဗျာနော်ကျန်းတွဲပေါ့ဟောအဲ့လိုလုံးကောင်းတယ်ဘတ်တွဲတက်ပါတွဲကျန်တော့ဟေးရာမီသတိရအဲ့မရအောင်
ta ta ya ai mien ba tai ya ba ya te ta mien ya lo tai ya ba tai le cho lo mien ya ma ma chan twae ba ya no chan twae ba mi bian mi ka mi bian mi tai yi dai mi โอ้โหไปท่ากูจ่าไว้เนาะอ่ะ11ตั้วขึ้นไว้เลยเนาะ11ตั้วเนาะบาเยก้าวไหนชิงมา11ตั้วบาเออเอาดิงบายเนี่ยไปยောက်ไปยောက်นี่มันไม่ติดเนาะอัศเจนไม่เอามาตั้ว11มาตั้ว11มาโอเคอ่ะมาดูအမတူကြီးမင်္ဂလာပါနော်ဒါကတော့ကျွန်တော်တို့လွမ်းနေမတင်တဲ့ကောင်မလေးအပြင်းပြင်းကြီးပေါ့ဗျာလွမ်းပြီးတော့ကြည့်ပြန်နော်ဒါကတော့ခွေးဖြစ်ပါမှာနော်ကျောင်းဆရာတပည့်ခွေးဒီဘက်ကတော့ဒီဘက်ကတော့အပူတဲ့ချက်ဦးကျတော့ပြန်မင်္ဂလာပါတော်လို့ရှိမှရဆိုကြည့်ပါဦးဗောတဲ့အပြန်ဝဲအဲ့ဟာနှစ်ယောက်တွေပါစားတင်နေပြန်နော်အဖိုင်နိုင်မလို့ဟုတ်တယ်နှစ်ယောက်တွေပါစားနောက်ပြီးတော့22မှတ်အောင်မှသူကရိုးရိုး22မှတ်တဝဲတဲ့ဖော့မှာကဲမကော11တွဲပါ11 12ဟောယူ15မှာယူသူကအဲ့22မှာတပွဲတက်လောက်ပြီဟောကဲနေမှာစားပဲပြောင်းထိုးမယ်နော်ပတ်ပြီးတော့ပတ်သားကြီးကြိုက်ရောကြိုက်ပါရောမကော11 12ပါတော်နေတယ်ခလိုရိုက်နေတယ်လို့ပဲကျွန်တော်တို့ယာယူတော့ဟေးဘာလဲနေတယ်ဆိုတော့ဘယ်လာရအောင်ဘယ်လာရအောင်ဒီသားလေးကဒီသားကြီးကျွန်တော်တို့နောက်နေ့တွဲအလဲမှာတွဲအလဲမှာကျွန်တော်တို့နောက်နေ့ကြတဲ့ချက်ပြပွဲပိတ်မယ်ဗျာနော်ချက်ပြပွဲပိတ်ရင်ကိုမင်းလည်းအကျွေးတွေဆက်လို့မရတော့ဘူးကလပ်တွေလည်းသွားလို့မရတော့ဘူးပြန်ပြန်သူကချက်ပြပွဲရှိတော့အသက်ရှင်နေရနော်ကိုမင်းဟာကြီးနော်ကိုမင်းဒီကိုဒီသူပြောပါတယ်ကျောင်းပွဲမရှိသူရှင်းခန့်လို့မရဘူးဟာမေးပြန်ပြီကိုင်ဟိုးကိုင်မကြောက်ဘူးကြာနော်ကဲမတော့ဟုတ်လဲမင်းပြောပါပြီနော်ဟုတ်ရပါမယ်မကောင်ဟုတ်လဲမင်းပါမ11ဟုတ်ပါ11ဟုတ်ပါ11ဇက်ကကျင်းခံနေတာအဲဒီဘက်ပိုင်းကျမိုင်မကောလို့မစော့သေးဘူးလို့အဖိုက်တယ်လို့တင်ထားတယ်အဖိုက်တယ်ဆိုရင်တော့ဒါကတော့မရဝင်စော့ကြမှာပဲနော်ပါစားခံပွဲဆိုရင်တော့လေစော့တဲ့ကောင်မှလည်းရှိပါဦးမာတောင်းတဲ့လို့ဆိုတော့ဟာပါစားပြောချိုက်တယ်မကဟုတ်လဲပဲမာကတားသမားတွေကတော့အနိုင်ပိုက်ပွဲကြိုက်တဲ့ကတားသမားရှိတယ်လို့ပါသားမှာပွဲတွေကြိုက်တဲ့ကတားသမားတွေရှိတယ်ပဲနော်မတူကြဘူးပြောတော့တယောက်မိပြန်ပြီလိမ့်မမိပြန်ပြီကျောင်းနိုင်ဘယ်လိုက်တိုက်ပြီမိပြန်ပြီမက11ဟုတ်ပါပြီနော်11ဟုတ်ပါပြီနော်ဘာရောပြန်တော့ပြန်ဝဲတော့လေးကျင့်တယ်ဗျရှိတယ်လေအော်မတရီကြီးမင်္ဂလာပါနော်မိပြန်ပြီဩမကဟုတ်လဲပင်ပါဟုတ်လဲပင်ပါဝေးပြန်ကွာတိုက်တယ်အကောတော့မေးလာရှင်းမှသွားစောင့်နေရအောင်အလဲပင်ဟုတ်ပေါ့ဒါမောဖောက်လို့ပဲပြောရင်လည်းမေးတော့မညော့ပေးရအောင်ဟောမှာတော့ရေကြောမဟုတ်လဲပင်ဟုတ်လဲပင်မဟုတ်အစိုက်ဟုတ်လဲပင်မဟုတ်မင်းတို့လမ်းမပါရနိုင်ပဲကြိုက်တာတဲ့ဟုတ်ကဲ့ပါနော်မတိယောကအောက်ခမိုင်မင်္ဂလာပါအောက်ခမိုင်ဘယ်ရောက်နေလဲနေပြီမိပြန်ပြီโอ้ကောင်းပါဗျာလက်ဘဟုတ်ပါလက်ဘဟုတ်ပါ
စတဲ့ဟိုလေလေးလာဟိကဲတော်တော်လေးမှတ်တတ်တယ်ဗျာနော်အမှတ်တွဲဟုတ်ဖြစ်သွားရည်ရယ်နော်ဟုတ်ပါမနောက်ပါနဲ့ဗျာမကတွဲဟုတ်ပါတွဲဟုတ်ပါမိဗျာမိမန်လေးလိုက်ကြပြီမိဗျာမိရကျော်ဟောကိုစင်အမိရန်ကိုတော့ပါတယ်နော်မမဟုတ်တွဲပါဗျာနော်တော်တော်မှတ်ရမယ်မမရပြုံးကြနော်ဒီနေ့တွဲရတော့ရှင်သမားကရှိနေရယ်နော်မမြဲသေးဆောက်တာနဲ့မမနဲ့လမ်းဆောက်တာဒီကေလို့ဘာလို့မှမလုပ်ဘူးဘာကြီးရာယူပါအေးဝင်လာကွာအာကောင်းပါရဲ့ကောင်းပါတယ်နော်တွဲဟုတ်ပါပဲနော်တွဲဟုတ်ဟုတ်တွဲပဲဗျမတရားတော့မကောတွဲဟုတ်ပါဗျနော်ကဲဒီလိုတမန်ကရရင်ရောဂျူးစစ်မယ်ဗျနော်အော်ချောက်ပြီနည်းနည်းရောဥသာလောက်ပါဟုတ်တွဲပါမကောဟုတ်တွဲပါမိဗျမိဟာမိဗျမိလိမ့်မရေရောတိုက်ပြီထာရှိပါကောင်းပါပြီအပါလာကြီးအပါလာကြီးဟိုးကဲအမောပွိုင်းတွဲဖြစ်သွားပြီနော်တွဲဖြစ်သွားပြီနော်မလွဲနဲ့တာမီအောက်ပါဘိုင်းနာပွဲကောင်းကြဘူးနဲ့တွေ့ရတယ်ဆိုတော့ကျွန်တော်မပြူပြရတော့တကယ်ဒီသားရရှိလို့ထင်ရမယ်နော်။ဘောနေရတော့တကယ်ကြောက်ကြကောင်းတယ်။အပန်းဆိုတော့ကောင်းတယ်ပူကောင်းတယ်နော်ဒီကောင်ကြီးက။ဟုတ်ပြီ။ဟာယူပါ။ပြီးတော့ပြီးတော့ပြီ။ Okay ပါတောင်းလာခဲ့ပါ။ဟုတ်ပြီနော်။ရင်းရင်း။ဘာကြီး။ဟုတ်ရကြမကတွဲပိုက်ပါ။တွဲပိုက်ပါ။ရဲရမကြီးဘယ်ဖြစ်သွားနိုင်တယ်တဲ့နော်ရာယူပါဟေးမင်းကြီးကမှာလေဟာကျောင်းနေတယ်နော်ကဲကျောင်းနေတော့လက်ကျင်သွားပြီနော်အမကတော့ဟုတ်ပွိုင်းဖြစ်သွားပြီဗျဟုတ်ပွိုင်းမှာကဲနော်ရင်ထိတ်เสียအမှတ်လေးဗျဟုတ်ပွိုင်းမှာကျွန်တော်ဒီဘွဲတွေကတော့မကြီးဘွဲဖြစ်သွားနိုင်တယ်မနော်မကောဟုတ်ပွိုင်းမှာဒီဘွယ်လေးနဲ့ဒီဘွယ်လေးနဲ့သဘွယ်လေးနဲ့ကိုကျောင်းနဲ့ကိုကျောင်းနဲ့ကိုမမင်းနဲ့တဲဝဲဆော့တယ်ဝိုင်းဟုတ်ပါမကောပွိုင်းဟုတ်ပါဟုတ်ပါပြီ ဟုတ်ပါပြီ နော်ဟိုင်းကတော့ငွေကြေးရတယ်။ငွေကြေးရမှာ။ဟုတ်ပါပြီ။အောင်းမင်းသာစီး။ရာယူပါ။ဟုတ်တယ်။တော်တယ်ကအနေတော်တော်အေးရတယ်။ကျွန်တော်ကခုဒီနေ့ပဲရှင်းခဲ့တယ်နော်။ရာယူ။ဟေး။ဟော။ဟေး။ဘယ်မှာကြောင်းဖြစ်သွားရလဲနော်။ဘယ်မှာကြောင်းပြရနော်။ဇာတာများတော့ကဲတင်းမွဲပြပြသွားပါပြီ။တင်းမွဲပြပြသွားပြီနော်။ကျင်းမွဲပါကဲအားလုံးပဲကျေးဇူးတင်ပါတယ်နော်အဲ့ပါချီချူအားပေးတဲ့ဝန်သားရဲ့ညီကလေးအားလုံးပဲကျေးဇူးတင်ပါတယ်နော်ပြရကျော်လိမ့်မလေးတို့နိုင်ရရှိကြတယ်နော်ပြရဆက်ပြီးတော့ပြန်မြှုပ်ပြပါဦးလိမ့်မလေးအနိုင်ရရှိပါတယ်နော်